မြစ်တာရေအမျိုးသမီးဆောင်ရွက်ပြီးဂီယာမှာအများပီသူအပန်းဖြေနိုင်မယ့်အင်ဂျင်ဥယျံတစ်ခုအကောင့်ထယ်ပေါ်ဆောင်ရွက်နေတဲ့တည်ဆတ်ပေးပါမယ်။ စကိ so ုင်းတိုင်းဒေသကြီးရွှေဘိုမြို့မှာမိတ္တာရိတ်အမျိုးသမီး16ကြီးဟာနဲ့အသက်မွေးပညာသင်တန်းကျောင်းကို2019ခုနှစ်ဒီဇင်ဘာလကတည်းကအစာတိန်ဖွင့်လက်ခဲ့ရပါဒီကေဟာကိုမိဘမဲ့အမျိုးသမီးငယ်တွေရဲ့ဘဝလုံခြုံမှုနဲ့သူတို့ရဲ့အနာဂတ်လှပအောင်ပြုစုပျိုးထောင်ပေးနိုင်ဖို့အတွက်ယူရီပြီးဖွင့်လက်ခဲ့တာပါ latest covid-19 ကာလအတွင်းမှာဂျီဟာမှာသင်တန်းတွေဖွင့်လစ်ပေးနိုင်ခြင်းမရှိသေးတဲ့အတွက်အများပြည်သူတွေအပန်းဖြေနိုင်မယ့်အင်ဂျင်ဥယျာဉ်တခုကိုအကောင့်ထဲပေါ်တည်ဆောက်နေရဖြစ်ပါတယ်။ဒီအင်ဂျင်ဥယျာဉ်အတွက်လိုအပ်တဲ့အင်ဂျင်ဂျောက်တွေကိုတော့ကမ်းဘလုံနဲ့ကျွန်းလှမြို့နယ်ကထွက်ရှိရဲ့အင်ဂျင်ဂျောက်တွေနဲ့တည်ဆောက်နေရဖြစ်တယ်လို့ဂျီဟာအုပ်ချုပ်ရေးမှူးကပြောပါတယ်။ဟိုဝင်းဝင်းနဲ့လေဂျီလီနဲနဲပပပေါ့ကောက်မြင်လည်းကြည့်ရတာအဲ့ဒါကအရင်တို့ဒီ အွားပေါ့မိဘမဲ့ကလေးအတွေ့အကြုံရောင်းမွေလေးပါနော်အဲ့လိုလေးလုံမဲ့နောက်စားတော့ဆိုင်လေးတွေပေါ့အဲ့နာမှာလေအပန်းပြေဥယျာဉ်လေးပေါ့လက်ရှိအကောင့်တွေပေါ်ဆောင်ရွက်နေတဲ့ဥယျာဉ်ဖွင့်လက်နိုင်ခဲ့ရင်ကေဟာရောင်းမွေအနေနဲ့တင့်တင့်နဲ့ဝင်ကျောက်ခံတာမှဖြစ်တယ်လို့ကေဟာအုတ်ချွေမှုကဆိုပါတယ်လက်ရှိကေဟာမှာမိဘမဲ့အမျိုးသမီးငယ်29ဦးရောက်ရှိနေပြီးခန်နီလေရှိလဟဲနဲ့နာဂဒေတာကအမျိုးသမီးငယ်တွေကိုကိုဗစ် -19 ကြောင့်ကော်ရိုနာချင်းမရှိသေးဘူးလို့လည်းသိရပါတယ် ဒီရက <US> ja um. ြတဲ့အော်အများကြီးပါလေသင်တန်းတွေလည်းအများကြီးတဲ့ကွန်ပျူတာတွေကြောင့်ကြီးအပြကမ်းပြောနာဆီယာကူလို့တဲ့ကွန်ပျူတာကြောင့်ပါရောဟိုဘမလေးသင်ယူနေနေပြီပဲအွန်လိုင်းတကျဆင်းနေကိုဗစ်နိုင်ဒင်ကလာပြိစုံသွားခဲ့ရင်အမျိုးသမီးငယ်တွေအတွက်အသက်မွေးပညာသင်တန်းတွေကိုဖွင့်လှစ်သင်ကြားပေးဖို့အတွက်ပြင်ဆင်ထားပြီးအမျိုးသမီးငယ်တွေနဲ့လည်းအကောင်ကုံချူသားဖို့အတွက်အဆောင်မျှော်နေကြပါသည် လရှိနင့်တရဲ့ဂေဟာမှာမိသားမဲ့အမျိုးသမီးငယ်50ဦးအထိလက်ခံပေးဖို့ရာဟဘီဂေဟာရဲ့ဖွံ့ဖြိုးတက်မှုပေါ်မူတည်ပြီးပညာရေးပေါ်လာရွေးဖွင့်လှစ်ဖို့လဲယူရထားတယ်လို့သိရပါတယ်ရှင်ကျမအမြင့်တူပါ